မင်္ဂလာပါကျွန်တော်တို့ဒီစီဇန်လေးဟာမျိုးလုံးနဲ့စာဖတ်ဖို့မအားတဲ့သူတွေအတွက်နားနဲ့စာဖတ်နိုင်အောင် Unit Chicken စွာဖြင့်စီစဉ်တင်ဆက်ပေးနေတဲ့အစီအစဉ်လေးဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်လေးကလူကြီးမျိုး Alan စိတ်ဝင်စားမယ့်ခေါင်းစဉ်လေးဖြစ်ပါတယ်။အဲ့ဒါကတော့ကိုယ့်ရဲ့အထက်လူကြီးနဲ့ဆက်ဆံရေးကောင်းအောင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်။အဲ့တော့လူကျွန်တော်ဒီစီဇန်လေးကိုမြန်မာနိုင်ငံဒေတာအသီးသီးကမ္ဘာဒေတာအသီးသီးကကြည့်နေကြတာဖြစ်တဲ့အတွက်ကိုဘယ်ဒေတာတွေအနေနဲ့ကြည့်နေလဲဒီစီဇန်လေးကိုကြည့်လို့အကျိုးရှိရလားဒါလေးတွေကိုလည်း comment မှာရေးခဲ့ပေးပါကျွန်တော်လူကျွန်တော်ရဲ့ comment တွေကိုအချိန်ယူပြီးဖတ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အထက်လူကြီးနဲ့မိမိတို့အကြားဆက်ဆံရေးကအလွန်ရေးကြီးပါတယ်အဲ့တော့ကျွန်တော်တို့အဖွဲ့အစည်းအသီးသီးမှာနော်လုတ်ကင်ဆောင်ရွက်နေတဲ့လူငယ်တွေအနေနဲ့မိမိတို့ရဲ့ဖွံ့ဖြိုးတိုးတက်မှုကမိမိနဲ့မိမိအထက်လူကြီးကြားဆက်ဆံရေးနဲ့ဓာတ်ရိုက်သက်ဆိုင်နေပါတယ်ဒီလိုပြောလို့လူကြီးကိုဖားရမယ်ဒီလိုဆိုလို့တာမဟုတ်ဘူးမိမိနဲ့မိမိအထက်လူကြီးအကြားမှာကောင်းမွန်တဲ့ဆက်ဆံရေးတွေကိုမှန်ကန်တဲ့နီးလန်းတွေနဲ့ကျင့်ဝတ်တဲ့အညီတည်ဆောက်နိုင်ဖို့ဟာအလွန်အရေးကြီးပါအဲ့တော့အထက်လူကြီးနဲ့မိမိအကြားဆက်ဆံတဲ့အခါမှာဆက်ဆံပြောဆိုကြတဲ့အခါမှာဒီမှာအရေးကြီးဆုံးဖြစ်တဲ့ feedback နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ဒီအစီအစဉ်မှာမျှဝေပေးပါအဲ့တော့ဒါကတော့အခုအစီအစဉ်ကိုကြည့်နေတဲ့သူတွေထဲမှာလူငယ်တွေလည်းပါတယ်လူငယ်တွေအတွက်မိမိနဲ့မိမိအထက်လူကြီးကမိမိကို feedback ပေးလိုက်ရင်ဘလို့ကောင်းမွန်ပြောဆိုဆောင်ရွက်မလဲဆိုတာလည်းပြောပြမယ်ပြီးတော့ဒီအစီအစဉ်ကိုကြည့်တဲ့အထဲမှာလူကြီးတွေလည်းပါမယ်လူကြီးတွေမိမိတို့လုပ်ငန်းခွင်အတွင်းမှာမိမိရဲ့ဝန်ထမ်းတွေမိမိရဲ့လက်အောက်ငယ်သားတွေကိုဘလို့ feedback ပေးရမလဲဆိုတဲ့အကြောင်းအရာလေးပါမျှဝေပေးပါဒါသည် business communication လို့ခေါ်တဲ့လုပ်ငန်းခွင်အတွင်းဆက်သွယ်ဆောင်ရွက်ပြောဆိုမှုအတွက်အလွန်အရေးကြီးပါတယ်လုပ်ငန်းမှာမိမိတို့ကမိမိတို့ရဲ့စွမ်းဆောင်ရည်ကောင်းမှုလို့တို့လို့မိမိတို့ရဲ့လူတွေနဲ့ဆက်သွယ်ဆောင်ရွက်နိုင်တဲ့စွမ်းရည်တိုးတက်ဖို့ဟာလည်းအလွန်အရေးကြီးတာဖြစ်ပါတယ်အဲ့တော့ကိုကအထက်လူကြီးဆိုရင်ကျွန်တော်တို့မိမိရဲ့ဒီအဖွဲ့ဝင်ဝန်ထမ်းတွေကိုကောင်းမွန်တဲ့ feedback တွေပေးတဲ့အခါမှာပါဝင်ရမယ့်အရာတွေရှိပါတယ်။အဲ့ဒီအရာတွေကတော့ number 1အချက်ရှင်းပါတယ်။ကျွန်တော် feedback ပေးတယ်ဆိုတာကကျွန်တော်တို့ကဒီကာလပေါ့နော်။ဥပမာဒီတစ်နှစ်အတွင်းဖြစ်မယ်။ဒီလပိုင်းနေအတွင်းဖြစ်မယ်။ဒီကာလနှစ်လစသဖြင့်ရှိမှာပေါ့။ဒီကာလအတွင်းမှာသူတို့ဘာတွေကောင်းကောင်းလုပ်နိုင်ခဲ့လဲ။ကျွန်တော်တို့ကလူတွေကိုတခုလိုအပ်ချက်တွေထောက်ပြမယ်ဆိုရင်အရင်ဆုံးတို့ရဲ့အရေးအချင်းတွေကိုချီးကျူးဖို့လိုတယ်အဲ့တော့တို့ဘာတွေကောင်းကောင်းလုပ်နိုင်ခဲ့လဲဒီကာလအတွင်းမှာနံပါတ်1အချက်ဘာတွေကိုတို့ကောင်းကောင်းမလုပ်နိုင်ခဲ့ဘူးလဲဒါကတော့တေချာပေါက်ပါမယ်နံပါတ်3အချက်လာမယ့်နှစ်တွေလာမယ့်လတွေနောက်လတွေနောက်နှစ်တွေမှာတို့ကောင်းစွာဆောင်ရွက်နိုင်ဖို့အတွက်ဘာတွေပြင်ဆင်လုပ်ကံရမလဲဆိုတာကိုကဥဆောင်တဲ့သူတယောက်အနေနဲ့အကြံပေးနိုင်ရမယ်လမ်းပြပေးနေရမယ်မင်းလောက်တာမကောင်းဘူးပြောဖို့ ਨੇ ကျွန်တော်တို့မရအောင်ကျွန်တော်တို့ရဲ့ဝန်ထမ်းတွေကျွန်တော်အဖွဲ့ဝင်တွေဟုတ်တယ်မင်းလောက်တာမကောင်းဘူးမင်းကောင်းအောင်ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်တို့လူကြီးတယောက်အနေနဲ့လမ်းညွန်ပြသပေးဖို့ဟာအလွန်အရေးကြီးပါအထက်လူကြီးတယောက်အနေနဲ့မိမိရဲ့လက်အောက်ငယ်သားတွေကိုမင်းလောက်တာမကောင်းဘူးလို့ပြောရုံနဲ့မလုံလောက်ပါဘူးဘယ်လိုကောင်းအောင်တိုးတက်အောင်လုပ်ရမလဲဆိုတာကိုပါနီးပေးလမ်းပြလုပ်ပေးရမှာဖြစ်ပါတယ်အဲဒါနောက်တစ်ခုကတော့ကျွန်တော်တို့လူငယ်တွေဘက်ကမိမိရဲ့အထက်လူကြီးကမိမိကို feedback ပေးပြီဆိုကောင်းစွာနာယူလက်ခံနိုင်ဖို့အတွက်နီလန်လေးချက်ကိုကျွန်တော်ချစ်ခင်စွာဖြင့်မျှဝေပေးမှာဖြစ်ပါတယ်။အဲ့တော့မိမိထက်လူကြီးကမိမိကို feedback တစ်ခုပေးခဲ့ပြီဆိုနံပါတ်1အချက်အလွန်အကျုံခုခံပြောဆိုခြင်းမလုပ်သင့်ဘူး။ဟိုကလူကြီးကနည်းနည်းလေးမှမပြောရသေးဘူး။ဒါလေးကိုမင်းကျွန်တော်လုပ်ပါတယ်ဒါကြောင့်ပါ။လူကြီးကနည်းနည်းလေးမှမင်းတားလို့တော့ဟာမဟုတ်ဘူးကျွန်တော်လှုပ်ထားပြီ။ဘယ်လူကြီးကမှတိတ်ပြီးတော့စေရနာနဲ့ပြောကျင်စိတ်ကုန်သွား။တိတ်ပြီးတော့အော်ခုခံပြီးပြောလို့နေကိုအပြစ်တင်တာနဲ့ကိုအပြစ်မဖြစ်အောင်ပဲကာကွယ်ပြီးပြောတယ်ဟာကိုအပြစ်ဘယ်တော့မှမဖြစ်ဘူးသူများတွေကြောင့်ပဲဖြစ်တာအဲ့ဒါလို့အလွန်ကြုံခုခံပြောဆိုမှုမျိုးမလုပ်တင်ဘူးအော်ကိုအမားယူလာပြီးဆွဆွဲနေရင်တော့အကျိုးတင်အကြောင်းတင်ပြောတာတပိုင်းဘာပြောပြောတိတ်ပြီးတော့ခုခံပြောဆိုလွန်းတာဟာမကောင်းပါဘူးညမနစ်အချက်စိတ်သဘောကြီးစွာစိတ်သဘောထားကြီးစွာနာခံလိုစိတ်ရှိဖို့လိုအပ်ပါတယ်နာခံလိုစိတ်ဟာကျွန်တော်တို့ဟာမိမိရဲ့အရေးသွေးအရေးချင်းဖွံ့ဖြိုးတိုးတက်ဖို့အတွက်အလွန်အရေးကြီးတဲ့အချက်ဖြစ်ပါတယ်။နံပါတ်3အချက်ကတော့အကြောင်းအရာအချက်လက်တွေကိုကောင်းစွာလေ့လာသုံးသပ်ဖို့လို့။အော်တခါလေကြာရင်ကိုယ့်ရဲ့အထက်လူကြီးပြောလိုက်တဲ့ data တွေအချက်လက်တွေကကိုသိပ်မရှင်းလင်းဘူး။ဒါပေမဲ့ကိုမရှင်းလင်းနိုင်မကောင်းဘူးပြောလို့မရ။ကိုယ့်ထာကိုသေချာပြန်လေ့လာ။ကိုယ့်ထက်လူကြီးကဒါလိုတယ်ပြောတယ်ကိုသိပ်နားမလဲဆိုအိမ်မှာ study ကောင်းကောင်းပြန်လုပ်ရမယ်။အိမ်စာကောင်းကောင်းပြန်လုပ်ပြီး तू ပြောလိုက်တာကိုနား။တခါလေ तू ပြောလိုက်တဲ့ terms တွေအသုံးအနှုန်းတွေက तू ကကိုယ့်ထက်လုံသက်များတာကိုအတွေ့အကြုံများတာကိုကိုသိပ်ရုပ်တရက်နားမလဲဘူး။ तू ပြောလိုက်တဲ့ concept ကိုနားမလဲဘူး။ကကိုနားမလဲတိုင်းသူ့ကိုသွားပြီးတော့အတင်းမပြောနဲ့သူ့ကိုသွားပြီးဒုက္ခမပေးနဲ့ကိုဖတ်တာကိုနားလဲအောင်စူးစမ်းရင်းနဲ့ကိုရဲ့စွမ်းရည်ရမြင့်တက်လာနံပါတ်၄အချက်ကတော့အရေးကြီးဆုံးအချက်ပဲလိုအပ်တဲ့အကြံဉာဏ်တွေကိုတောင်းနိုင်မှုလိုတယ်ကိုရဲ့အထက်လူကြီးကလိုအပ်တဲ့အကြံဉာဏ်တွေကိုတောင်းနိုင်မှုလိုတယ်ကိုကမှအထက်လူကြီးရှိတာတိတ်ကောင်းနေတော့ကျွန်တော်တို့ဥပဆိုပါကျွန်တော်တို့ဝန်ထမ်းလုပ်တဲ့အချိန်မှာကိုကမှဆရာရှိတယ်ကိုကမှဆရာရှိတဲ့အတွက်ကိုတခုခုမသိရင်ကိုဆရာအောင်မေးဖို့ရှိတာတိတ်ကောင်းတဲ့အရာကြီးပဲအကိုလို့ကိုလုပ်တယ်ကိုကဒီမလုံငန်းမှာအကြီးဆုံးဖြစ်သွားတယ်ကိုမသိမိမဲ့သူမရှိတော့ဘူးနော်ကိုဘာသာကိုလေးလာရတာအဲ့တော့ကိုမှာ
ကိုယ့်ရဲ့အထက်မှာမေးစရာလူတယောက်ကိုယ့်ရဲ့အထက်လူကြီးရှေ့ချင်းအားလည်းအလွန်ကောင်းတဲ့အချက်ပဲအဲ့တော့သူ့ကိုကိုလိုတဲ့အချမ်းချမ်းတွေကိုကောင်းစွာတောင်းနိုင်မှုလို့တယ်အဲ့တော့တခါတည်းကိုယ့်ရဲ့လူကြီးကမင်းလို့တာမကောင်းဘူးလို့ပဲပြောပြီးတော့အကြံဉာဏ်မပေးဘူးဆိုဟုတ်ပြီဒါဆိုကျွန်တော်ဒါလေးလို့လောက်တာမကောင်းဘူးဆိုကျွန်တော်ကောင်းအောင်ဘယ်လိုလုပ်ရမလဲဒီလိုလဲပဲကိုကလေးလာတင်ယူခြင်းစိတ်အပြည့်နဲ့အကြံဉာဏ်တောင်းတိုင်မယ်ဆိုရင်လူချင်းမင်းဟာအရေးချင်းဖွံ့ဖြိုးတစ်ထပ်ဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါတယ်လို့ချစ်ခင်စွာဖြင့်မျှဝေပြလိုက်ပါတယ်ကျွန်တော်တို့လုပ်ငန်းခွင်အတွင်းမှာအထက်လူကြီးနဲ့မိမိတို့အကြာအထက်လူကြီးတွေကလည်းမိမိတို့နဲ့မိမိတို့အဖွဲ့ဝင်ဝန်ထမ်းတွေအကြာဆက်သွယ်ဆောင်ရွက်မှုတွေမြင်မာလာတာနဲ့အမျှကောင်းမွန်လာတာနဲ့အမျှနားလည်မှုတွေတည်ဆောက်လာနိုင်တာနဲ့အမျှလုပ်ငန်းခွင်ဟာပျော်ရွှင်အောင်မြင်တဲ့လုပ်ငန်းခွင်ဖြစ်ပြီးတော့မှလူချင်းမင်းတို့ရဲ့လုပ်ငန်းခွင်ဆွမ်းဆောင်ရည်တွေလူချင်းမင်းတို့ရဲ့ကိုယ်ရည်ကိုယ်သွေးတွေလူချင်းမင်းတို့ရဲ့တကိုးရည်ဖွံ့ဖြိုးတိုးတက်မှုတွေပါရရှိလာမှာဖြစ်ပါတယ်လို့ချစ်ခင်စွာဖြင့်မျှဝေပေးလိုက်ပါတယ်ကျွန်တော်မေးစရာမေးခွန်းလေးတွေရှိရင်လူချင်းမင်းတို့ comment မှာရေးခဲ့ပေးပါကျွန်တော် comment တွေကိုတံမိုးထားပြီးဖတ်ပါတယ်ဖြည့်သိဖြည့်တတ်တဲ့မေးခွန်းတွေကိုလာမယ့်အစီအစဉ်တွေမှာကျွန်တော်အချိန်ရတဲ့အချိန်တွေမှာ question answer live တွေ question answer အစီအစဉ်တွေအနေနဲ့စီစဉ်ဖြေကြားပေးသွားမယ်ဆိုတာသတင်းကောင်းပါလို့ပါတယ်အားလုံးချစ်ခင်ကျေးဇူးတင်ပါတယ်ခင်ဗျာ